ไอ้สรุปทีนี้เฉยเนี่ยไม่รู้สิเลยทีแรกก็ไม่เฉยเลยก้อนเนี่ยยังก้อนเนี่ยบางทีอยู่ไม่เฉยเฉยก้อนล่ะเก๋เนาะทีแรกมาแล้วเฉยนี่อ่ะแต่เปลี่ยนสมุดเปลี่ยนท่านน่ะมั้ยแหละเฉยเนี่ยเอ๊ะเนี่ยเอ๊ะเนี่ยซูไหลโอ้ยไม่เฉยเลยไม่เฉยอ่ะทีนี้เล่นนายออกมาไอ้รอตนาเลยไม่เฉยเลยนายมาไม่เฉยเลยก้อนน่ะซ้อมจิโอมั้ยไอ้มาใจมันไม่ซ่าเลยวะเนาะตรุอ่ะใจใส่หมู่เนี่ยอ่ะดาเปลี่ยนเลยเนาะเดี๋ยวพอมาอยากเลยอ๋อกูเนี่ย12บาทอย่างซ้อมเว้ยดิฮะไม่สวยอ่ะ12บาทเปีย12มิ้งไงมั้ย12บาทโอเคเออกระเดียวเล่มาเล่มากระเดียวอ่ะดาอเนซ้อมขึ้นนี่บาเอ๊ะเออดิตะบะมาบาเกงนี่ซ้อมมั้ยแล้วสอติดฉันนี่บิฉันเนาะแชร์โอติดฉันนี่ไม่ใช่ซ่าเลยจิจิอ่ะเดี๋ยวบาเอเวอร์ดีกูเลยก็ไม่ขึ้นล่ะนะบาดิลงบาดิลงเก้ဒီမော်နီတာမှာပြတဲ့ဟာကိုကြည့်ပြီးတော့တို့ကဖြည့်ပေးရမှာဟုတ်တယ်နောက်ဆုံးတော့လေကြည့်ရကုန်တော့ပါဟာဟာကဲစားမစား ready ready ကြည့်လေ ready ready you ready now okay ready သွားရဲ့ဟာကောင်းကောင်းဆက်ကြည့်ရဆိုရဟာကောင်းကောင်းသူမငါရမ်းကြိုက်တဲ့အမျိုးသမီးတေလာဆွေတေလာဆွေအဖေတန် bad snack bad boy ah let's red let's I know you were in trouble.ไม่สวยหรอกลงจ๋าบ่าวลงจ๋าบ่าวเก๋ๆเออมาลิซ่าว่าวอคกิ้งบอลโปเกมอนทำไมเนี่ยมาลิซ่าวอคกิ้งบอลมาลิซ่าบรอกเกนบอลลี่เก๋ๆเออเก๋มันเนี่ยมันเนี่ยเล็กๆเนี่ยไม่ดีเล็กๆเนี่ยโอเคไม่ใช่บาเล่ด่าပြောมั้ยบาเล่ไม่ได้วอคกิ้งบอลตัวนี้เราอ้อมมาทาเนี่ยดิลามาเล่ลามาเล่ชิราชิออฟยูအမကွာရောက်သေးမငါအခုမှမြင်ဘူးလားမြင်တော့မြင်ဘူးအခုမှမြင်ဘူးလား travel mode လို့နေလို့ပေါ့လေမြင်တယ်လို့ဗာမြင်ဘူးမှမြင်ဘူးလားအဲ့ဒါအရှောင်းနေအခုတည်းကပေါ်နေသူကမလုံးမရအဲ့တော့ဘယ်နှမရှိပါအခုဒါ၄၄ပုတ်ဆော့ပြီးသွားပြီ၄ပုတ်ဆော့ပြီးသွားတော့ဒါမြေပေါင်းက၂ပုတ်နိုင်တယ်ဟုတ်တယ်တို့ကတို့ကတပုတ်နိုင်တယ်ဟောဆိုမဖြစ်နိုင်နဲ့ဟာအခုတပုတ်ပေါ့ဟောမဖြစ်ရမဖြစ်ရနေတော့မဖြစ်ရ okay ဖြစ်ရတော့ကိုတော့ပေါ့နော်ဟုတ်တယ်ပေါ့ဟဲ့နောက်ဆော့မယ် okay and I'm ready လက်ကလေးနောက်ဆော့တာနော်Westlife ติดิ Westlife oh my love Westlife shake shake น้อมมาชื่อเด้น้อมมาชื่อเด้ยีท่าเด้บาลีเล่นโอเค Congratulations มาบาเว้ยเปียว Congratulations บาเว้ยเปียวบ่าวซ้อเต้โลซ้อเป้นี่ล่ะก้าวไม่เลยเนี่ยโอเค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  I'm already Be 21 pyramid 2121 好的21 good bye 21 I'm fine 21 I'm number 21 21 你敢真傻了呀哈哈哈哈那么嘞21 I'm fine 我落来的呀 तू 拍嘛嘞的 तू 叫啦那那好冷啊那个比到冻的冇的冰的冇的把你扒来的嘞你都阿没都收干来的嘞21 21 Jennifer Lopez Jennifer Lopez on the floor မဟုတ်ဘူး Jennifer Lopez နဲ့ဟိုအားနဲ့ဆိုတာလားဘာလဲ PSY နဲ့ဆိုတာလားမဟုတ်ဘူး sorry Jennifer Lopez Pitbull on the floor okay ဘာလဲနော်ကိုပြောတော့လာဆောင်နေတယ်ပြန်ဆိုနည်းနည်းလောက်ကြအောင်နောက်တစ်ယောက်ဘယ်သူလဲတဲ့ပြောနေတယ်နောက်နှစ်ယောက်ဆိုတာကိုသိတယ်အဲ့ဒါကိုဟာနည်းနည်းတော့များပါလိမ့်ဘယ်တော့များပါညီလေးနော်အကြနေစားရများပြီ PSY ဟဲ့လားအကြဆောင်နေတဲ့ဟဲ့ချင်းနေနောက်တစ်ပုတ်ကိုပဲဆောင်နေတယ် okay ready now ready မလုံးမဲ့ပြီးဖြေပေးရမှာရရရဟာ okay okay ကိုသိတယ်အဲ့နှစ်ယောက်ကိုဒါပေမဲ့တချင်းနဲ့ပဲမသိလို့မပြောသေးဘူးဘယ်ပေဟဲ့ party on the road လာဟုတ်ပါဘူးเอเลนโกแมวเปียวเอาเปียวน่ะอาจารย์ก็มาซุโลฟายมูมันหอบูหอบูไอ้ตะบုတ်ชื่อไอ้เนี่ยเอาได้ไอ้ซี้ยงเนี่ยถั่วละเอหมอบูเอเลนอ่าเอออาจารย์ก็อาจารย์ก็นะยาเอเลนเอฟเอโออ่าโอเค
တော့ဖြားရတာမိတ်ဆွေကြီးအဲ့ဒါဘာလဲ AMFA ကိုဆိုရင်လူဟာရှိသေးတယ်လာပြီးတော့အမလေးလမ်းမိုးတည်တယ်ပြောပြတော့ပြလိုက်ရင်တော့အမလေးစိတ်ထဲမှာရွှင်နေတာအော်ဒီတော့ပြောလိုက်ရင်စရွတ်တော့မှာဆိုလို့နော်ပြောရင်โอเคစမယ်နော်တို့အောင်ထပ်စမ်းနိုင်မယ်โอเคအာဒူရယ်ဒူရယ်ဒူရယ်အချမ်းဆောင်တယ်တော့အချမ်းဆောင်တယ်တော့ဒီကဘယ်ဆိုဒီနေရာပုံကဘယ်လိုမှတော့အဲ့ပုံကကိုယ်ချိုင်ဆုံးအဲ့ခန့်ကိုယ်ချိုင်ဆုံးခန့်တန်းချာနေရတာဟုတ်တယ်โอเคโอเคဆက်ဆက်မယ်โอเคโอเคโอเค ready open cup xy ဘာကနေစတာ။အင်းလေးဆောက်လို့နေပါ။အင်းလေးဆောက်လို့ပြီးပြီဆိုတော့ကိုသွားပြီးထွက်တာနော်။သွားလို့ရတယ်လေ။ရှုံးနေရတယ်။ဘာလို့ရှုံးနေအောင်။ဟုတ်တယ်အဲ့ဒီကူရှိတယ်။အဲ့ဒီကအမေကလည်းအမေကလည်းဟာတော့ဘယ်ပြီးပြီ။နောက်မဲဆိုတော့တော်တော်ဘယ်ပြီးပြီ။ဘယ်ပြီးပြီ။ကဲမဲလေး။ကူတာကွန်ပီဆောက်လို့ပြီးသွားပြီ။ဒါကြီး။ရဖို့ဖက်နမဲရနေလေ။အခုရအများကြီးတယ်လေ။အာဒီရဘက်ကကြီးတော့၁၂နံပါတ်အခုက၅နံပါတ်ဆို၁၉နံပါတ်ရနေပြီဗျာ၁၉နံပါတ်အဲဘာဘူးကကတော့ညီလာပြီနော်စင်လာစင်လာစင်လာအာခရီးရစောသေးလို့ကြောပေးနေတာဆိုတော့၇နံပါတ်ရအောင်ပြပါအောင်ခဏမရပါဘူးခဏမရပါဘူးတော့တခါပေါ့အဲ့တော့နင်းနင်းနင်းတော့တက်လာပြီနင်းတော့တက်လာကြစိတ်ထားကောင်းလာပြီအာမိတ်ဆွေရစတက်မှတ်လေဒီနေ့တုံညာပေါင်း၁၁၀ဖြစ်သွားပြီအဲလာပြီတော့အာစင်သားတော့မစင်သားဘူးတို့ပါတယ်စီမင်းလေးရရှိပါတယ်ဟုတ်ပါရဲ့ဗျာတဒါတဒါမဲလေးလေးယူမယ်ဘာကိုမတ်တယ်နော်ကိုမတ်တယ်နဲ့ဒင်းတာရနေတာနော်ကိုမတ်တယ်နော်ဟာနိုင်တဲ့လူဟာနိုင်ရမှာသူစိတ်တော့မကောင်းဘူးကြီးဒီတစ်ပတ် FR ဘယ်သူဖြစ်လာမလဲကိုရီပဲလေလောလောဆယ်တော့တမစင်လာစင်လာစင်လာနော်ဘယ်လိုလဲစိတ်တော့မကောင်းတော့โอเคတော့ပါသိကြကြနာနော်တို့ကြည့်ကြည့်လိုက်မိစေတို့ရဲ့မိစေကြီးကညောင်းလုံးကားပြအောင်ပါပါဗျာကမိစေတို့ကကြည့်ချင်တာမိစေတို့ဖြောပြလိုက်ကားပြပါရဲ့ကဲကြည့်ချင်နေပြီလို့ချင်ပါရဲ့နော်တောင်းပါလားတောင်းနေတော့တောင်းနေတော့အာကဲထိတ်လဲမကောင်းဟုတ်ပြီဒါမဲ့မတက်နိုင်ဘူးစီမီစီကန်ရလောက်အောင်ဟုတ်တယ်ဒါမဲ့ကိုစိတ်ထဲလုံးဝမကောင်းအဲ့တော့လုံးပြရတော့ပါလေဘာလို့မတက်နိုင်ဘူးအဲ့ဒါမြန်မြန်ဆန်ဆန်လေးပဲလုပ်လိုက်တော့မယ်နော်တို့စောင့်နေတော့ record တွေပါပါသွားမယ်ပေါ့ကြာနေတော့ 1 2 3 ဝမ်2 3 ကျိုင်းဆိုင်ပြင်းထန်လာလေရှင်တို့နောက်တော့မှကိုတို့အပြင်းပြန်ဖဲ့ပြီရောအားလုံးပဲ MDY